Alaska လေးငင်းငယ်ကြောင်ကလေး Alaska ဆိုတော့ဖြစ်ချင်တာအဲ့လိုမျိုးဟိုဂျပန်ကျတော့ let's practice လုပ်ဖို့ပေါ့နော်အမြဲတမ်းဆိုရဲဟို Alice anime လေးချီတော့ practice လုပ်ဖို့အတွက်အရင်ဆိုတော့ဆိုဖြစ်သွားတယ်この旅はこんな私を選んでくれてどうもありがとうအရင်မကျွမ်းကျင်တဲ့အတန်ထွက်တီးပါခဲ့မယ်ဆိုရင်တော့မှဟိုအရင်အလွတ်ကျက်လိုက်တော့ရသွားတဲ့ပုံစံမျိုးဖြစ်တာပေါ့နော်အဲ့လိုမျိုး practice လုပ်ပြီးဆိုရတာပေါ့ဟုတ်အလွတ်ကြက်ပြီးတော့ဆိုတာလည်းများအလွတ်ကြက်ပြီးဆိုတာညအလွတ်မကြက်ပါသာသာချီလို့မရတယ်အချိုးရောင်ချဲတွေလဲပြိုချင်းတွေပြတ်ချော်လာတော့ normally ချက်ကဲအလမဲမင်္ဂလာပါ LS အမဖြစ်ပါတယ် LS ဒီနေ့မှာတော့ Vivo V30e ရဲ့ပေါ့နော် LS တို့ရဲ့ဖုန်းအသစ် launching ပွဲလေးရောက်ရှိပါတယ်ဟုတ်ဟိုပရိသတ်တွေနဲ့တေချာတိတိမိမိမတွေ့ရတော့တအားကြတော့နည်းနည်းတော့မှလူအကျုံတော့လေးချင်နေရပါတော့အမနာမျိုးမနုပညာရှိဆိုပရိသတ်တွေပေါ့ရှေ့မှာအေးအေးဆေးဖြတ်မှာသူကကြောင်တောင်တောင်တောင်ကြီးဖြစ်သူက land no surprise kiss တွေလမ်းပေးဆိုတော့အရင်ပြောပါသူတို့ပဲဂျေစုတင်ရမှာပေါ့နော်ပြည့်ရှင်စရာနေ့လေးဖြစ်အောင်ဖြစ်စေချင်တာကိုကသူတို့နဲ့သူတို့ဖန်ပြီးဖို့ကိုကသူတို့ဖန်ပြီးရတဲ့အရင်လည်းရင်ခုန်ပြီးပြောပါတယ်ရှင်ဟုတ်ဒီပွဲတွေအလုပ်တွေနဲ့မစုံတာတော့ public မှာဆိုရင်တော့အရင်တော့မကြသေးဘူးပေါ့နော်ဒါပေမဲ့လည်းဟိုးအရင်တုန်းကတွေလိုမျိုးစတိုက်မဟုတ်တော့လေဟိုတွေ့တိုင်းကိုအစ်စ်လိုခံစားရတယ်ပေါ့နော်တသက်စာလေးဆိုတော့ကွယ်ကိုယ့်ကိုယ်ပြောကိုယ်နဲ့တချင်းလေးဆိုတာတော်တော်လေးအားပေးကြရအောင်ဟာဟာ thank you ပါဟုတ် Alice တာတချင်းကိုပေါ့နော် Alice ရဲ့ကြိုက်တဲ့ taste လေးဆိုရယ် Alice ကိုယ်တိုင်ကြတော့နည်းနည်းလေးဟိုပျော့ပျော့မြမြလိုမျိုးတန်ဆင်ဆိုလဲမြမြလေးကြိုက်တယ်ပေါ့နော်ဆိုရင်လဲနည်းနည်းလေးဟိုစိတ်ကူးရင်တာတို့အရင်ဆွေးတာထက်စားနည်းနည်း positive vibe လေးမျောလင်းချက်ရှိတဲ့ vibe ပေါ့ crush ရင်တော့မှကို crush ကကိုယ်တကယ်ကြိုက်မဲ့ပုံစံနဲ့ crush ပုံစံအဲ့လိုမျိုးပုံစံလေးတော့ဖြစ်တယ်ပေါ့နော်အဲ့လိုတချင်လေးတွေအဲ့လိုကြိုက်တော့ cover song ရေးဆိုတာဆာ Alice ကအဲ့လိုလေးရေးဆိုဖြစ်တယ်ဆွေးမဲ့ဆိုရင်လည်းတီလုံးကနည်းနည်းမြူးမယ်အဲ့လိုမျိုးပုံစံဆိုတော့အစတော့ဒီပေါ့ Alice ဘေးကတငယ်ချင်းတွေကြတော့အကုန်လုံးအဆွေးတိုင်းသွားတော့လေကိုနဲ့ကတဟဆာလာမကြအောင် cover song ဆိုမဲ့ကိုတချင်ပြလိုက်တိုင်းလည်းသူတို့ကမမဆုံနဲ့လည်းဘယ်သူမှမကန်စားတော့ဘောနော်ဒါမဲ့ Alice ဆိုလိုက်တော့ Alice နဲ့ခန်စားချက်သူရဲ့သူတွေအများကြီးထွက်လာတဲ့အတွက်ပေါ့နော်အဲ့ဒီကြောင့် Alice ရဲ့ဟိုကိုခန်စားချက်လေးကိုပေါ့နော်တကယ်တိတိမိမိလေးဖော်ပြချင်တဲ့သူ Alice တချင်လေးကိုကိုယ်တိုင်ရေးဖြစ်တဲ့ကိုယ်တိုင်လည်းဆုပ်ဖို့အတွက်ကောင်းနေပါလေရှင့် I love you I don't have to say goodbye အကောင်းဆုံးလေနော်ဒီတရားကို crush နေရဲ့ stage ကတော့အရာအလုံးထက် तू ကဘယ်လိုလုပ်လဲဆိုတော့ကိုအတွေ့အထိမှာကိုကိုပုံဖော်နေတယ်တင်းတင်းကြာဘယ်လိုဖြစ်မလဲဆိုတော့ပုံဖော်နေရအဲ့လိုမျိုး stage ကတော့အကောင်းဆုံးဖြစ်နေတယ်ဒီမှာရောအဲ့လိုကိုတက်တက်ကောင်းကြီးကိုတက်တက်ကောင်းကြီးကိုစိတ်ဆောင်ပြီးတော့ချစ်ခွေရအဲ့လိုမျိုးတော့အဲ့လိုမျိုးတော့ sorry အဲ့လိုမျိုးတော့အရင်တော့မကြိုက်ဘူးဆိုတော့အရင်စကားနိုင်တာနော်အချောင်းထွင်းရင်ပြပြမယ်လေမြေကလော်နဲ့အော်ပြီးပြပြမယ်ချစ်ကြဲတဲ့ချစ်ချဲဒီဆောင်ချီစင်သောကလင်းချောဆောင်ကဘူတင်အဲဘာသာတခြားဘာသာစကားတွေဆိုရဲဆိုတာ Alaska လင်းအာတချို့ဟာကြတော့သူတို့တချင်းတွေကိုလည်းဆက်အရင်နားထောင်ဖြစ်တော့ဟိုကိုကပိုနားထောင်ဖြစ်တဲ့တချင်းဆိုရင်ကြိုက်တဲ့တချင်းပိုထွက်တယ်ပေါ့နော် cover song ဆိုရင်လည်း Alice Alice ကြိုက်တဲ့တချင်းပဲဆိုချင်တဲ့အတွက်အဲ့လိုမျိုးဆိုဖြစ်သွားတော့ဟိုဂျပန်ကြတော့ let's practice လုပ်ဖို့ပေါ့နော်အမြဲတမ်းဆိုရဲဟို Alice anime လေးချီတော့ practice လုပ်ဖို့အတွက်အရင်ဆိုတော့ဆိုဖြစ်သွားတယ်တရုတ်တချင်းတွေကြတော့ Alice အရင်နားထောင်တာဟိုဆွေးလဲအဲ့ဒါပျော်လဲအဲ့ဒါပဲနားထောင်တော့လည်းကြိုက်တဲ့တချင်းတွေပိုထွက်တယ်ပေါ့နော်ပိုထွက်တော့လည်းပို့ပြီးဆိုပြချင်တယ်အခုဆိုပြချင်တာတွေတော့အရင်ညာဒါမဲ့လည်းမန်နေဂျာတွေကတော့ဟိုကိုတချင်းလေးပဲကိုရင်လောက်ပါအောင်စီထားတာစီနဲ့အလျော်နဲ့အဲ့ငါဆုံလိုက်တော့မလားငါတော့ငါအရင်ဆုံချင်နေပြီနေခဏနေအောင်ကိုတချင်းလေးပဲကိုအရင်ပြအောင်လုပ်အောင်ဘောနော်ဘယ်ဆိုအာယုံလေးဖြားလေးအရင်များနေရောဖြည်းဖြည်းချင်းတချင်းလောက်ပြီးတော့ထပ်ဆိုပါမယ်ဟုတ်この旅はこんな私を選んでくれてどうもありがとうအလစ်ကြတော့ကိုအယမ်းမသေးချာတဲ့အရာတော့အလစ်မလုပ်ဘူးပေါ့နော်ဥပမာဆိုရင်မတက်တစ်ခေါက်တက်တစ်ခေါက်နည်းနည်းလေးဖြစ်နေတယ်ဆိုရင်နားထောင်တဲ့လူမုပြတ်သွားမှာဆိုတော့တချို့ကြတော့ကိုယ့်ရဲ့အတန်ထွက်အယမ်းမပြီးပြင်တော့လို့ကိုတချင်းတိတ်မကျွမ်းကျင်မဲ့ဆိုလိုက်တာတော့အဲ့လိုမျိုးမလုပ်တော့လေဥပမာတချင်းကခက်ခဲခဲရဲ့အလစ်အော်တကယ်တော့အဲ့လိုဆိုထဆိုခိုင်းတော့ရတဲ့အထိအဲ့လို practice လုပ်ပြီးမှလက်ကဆိုဖြစ်တော့ပေါ့နော်ဟိုကိုအရင်မကျွမ်းကျင်တဲ့အတန်ထွက်တီးပါခဲ့မယ်ဆိုရင်တော့မှဟိုအရင်အလွတ်ကျက်လိုက်တော့ရသွားတဲ့ပုံစံမျိုးဖြစ်တာပေါ့နော်အဲ့လိုမျိုး practice လုပ်ပြီးဆိုရတာပေါ့ဟုတ်အလွတ်ကျက်ပြီးတော့ဆိုတာပဲများအလွတ်ကျက်ပြီးဆိုတာအလွတ်မကျက်ပါသာသာချီလို့မရတယ်ဘယ်လိုဆိုစီချင်တာလဲမ
တာ။ဟောဘလို့ဆိုဖြစ်တာ။ Alaska လေငင်းငယ်ကျောင်းကလေး Alaska အဆိုတော့ဖြစ်ချင်တာအဲ့လိုမျိုး။ဒါပေမဲ့အမှန်တမ်းပြောအဲ့လိုငငယ်တော့ကလည်းအနုပညာလုပ်ဖို့အစီအစဉ်မရှိအဆိုတော့ဖြစ်ချင်တဲ့စိတ်ပဲရှိတာဒါပေမဲ့လုပ်ဖို့တကယ်တမ်းတော့အစီအစဉ်မရှိဘူးပေါ့နော်အဲ့ဒါဆိုဒီအနုပညာတွေလုပ်တယ်ရုပ်ရှင်တွေရိုက်တယ်ကြော်ညာတွေရိုက်တယ်ဆိုတာလည်းကိုယ့်ကိုယ်အခွင့်အရေးသဖြန့်ပြီးတာမဟုတ်ဘူးကံလန်းလို့လောက်လာရတာဖြစ်တယ်ပေါ့နော်အဲ့တချင်းဆိုချင်တာကလည်းကိုကမဆိုပြတော့ဘယ်သူမှကိုဆိုတတ်မှန်းဆိုချင်မှန်းလည်းမသိတော့ဘယ်သူမှလာမကံလန်းအမှန်တိုင်းပြောရရင်ဟိုအလစ်စံလူဘွားကြီးအဲ့လိုဖြတ်တန်းတော့မားတယ်ပေါ့နော်လူကကိုဖြစ်ချင်တာတော့ဖန်တီလောက်ယူတက်ရမယ်အဲ့ဒါကိုအလစ်စံတိုင်းမဲ့အခွင့်အရေးစောင့်နေစောင့်နေအော်လို့အသက်ရွယ်နဲ့တခုရောက်လာထိတ်စီလဲပြောင်းတော့မယ်ဆိုတော့လေတကယ်လို့နည်းနည်းထက်နောက်ကျလာရင်မဆိုရင်တော့အရင်ရတော့လို့ပေါ့နော်အဲကြောင့် Alex ကကိုရိုင်းလေးတချင်းဆိုဖို့တော့ဖြစ်လာဟိုတခါမှလည်းတချင်းဆိုတာမကြဘူးရဲ့တချို့တငယ်ချင်းတွေဆိုလဲသူတို့စိတ်ပူပေးတာပေါ့နော်သူကအဲ့လိုပေါ့စစပါအောင်နေ comfort zone ကနေမထွက်နဲ့ပေါ့နော် Alex ကဘာဖြစ်ဒီတောက်လျှောက်လဲရုပ်ရှင်ရိုက်ကိုကလန်းလာရင်လည်းများတယ်မဲ့ Alex တချင်းလေးကို focus ပဲလုပ်ချင်နေဆိုပြီးတော့အဲ့လိုမျိုးနားတော့တချို့တငယ်ချင်းတော်တော်များတော့စိတ်ပူပေးတယ်ပေါ့ဒါမဲ့ Alex ကတော့ဟိုသူများရဲ့ expectation ထက် Alex ကို Alex လောင်းမပေးချင်တဲ့အတွက်အခုဆိုဖြစ်တာပေါ့နော်ဟုတ်အဲ့အဲ့ဒါတော့မကြုံဘူးလားဒီလိုမကြုံဘူးဆိုတော့မတွေ့တာလည်းပါမယ်ထင်တယ်ဆိုဝေဖန်တာလို့ရှိမှာပေါ့နော်ကိုကအဒယ်လည်းမဟုတ်ဆိုတော့အဲ့လိုမျိုးကျတော့ဒါပေမဲ့အဲ့လိုပဲ Alex ခုနပြောတော့ပဲ Alex အကောင်ဆုံး practice လုပ်လိုက်တယ်ပြီးကိုကအကောင်ဆုံးပေးလိုက်တယ်ကိုကစူးစမ်းမှုတော့လူတိုင်းမြင်တယ်လူတယောက်အလုပ်ကိုဖြစ်တယ်လို့လုပ်လိုက်တာနဲ့စူးစမ်းပြီးလုပ်တာနဲ့ဆိုတော့လူတိုင်းမြင်တယ်ပေါ့နော်အကောင်ဆုံးစူးစမ်းပြီးတော့ညှိုးလင့်ချက်အသေးဆုံးတစ်ထားပြီးတော့ကိုနဲ့ခန်းစားချက်တူတဲ့သူတွေဟိုဘဝအမောဖြစ်ရင်တော့ရပြီဆိုတော့စိတ်ပဲထားလိုက်တော့အရန်တော့ခုနအပိုင်းကိုသတိမထားမိဘူးတကယ်တမ်းတော့လေဝေဖန်နေဟာပေါ့နော်အကြံဉာဏ်ပေးတဲ့ဟာလို့ဆိုတော့ Alex like you လေဟိုဘောဒီဝေဖန်တဲ့ဟာဆိုရင်လည်း like နားထောင်တယ်ဒါပေမဲ့လောလောဆယ်တော့အရန်တော့အဲ့လိုမျိုး Alex ကိုစိတ်ထိခိုက်လောက်အောင်လို့ Alex မတွေ့ပြေဘူးဟုတ်ဟုတ်အဲ့ဒါစတော့ဒါစေချောတက်မှာကပြောဆောင်လို့ဟာဟုတ်ပြီဟာဟုတ်ရအောင်ဆက်စီပြောင်းလို့မဟုတ်ဘူးကိုယ့်ရဲ့အခြေပုံစံလေးကြီးပြင်ပြရတဲ့အချိန်မှာအခုဒီလူခံစားရတယ်ကိုယ့်ရဲ့အခြေပုံစံကအခုပုံစံတော့ဟုတ်နော်အာထိတ်စီကလလလေးပြောင်းမယ်ထိတ်စီနော်အကုန်လုံးလလလေးပြောင်းကြအောင်နော်အမ်ဘလို့မျိုးခံစားဆိုအရင်တော့ပုံကိုပြင်မြင်တိတ်အားမရကိုအရင်တော့ဟိုလေအော်လို့တကယ်တမ်းပေါ့နော်ဒါတော့ knowledge လို့ Alex ထင်တယ် Alex ဒါအရင်တော့အခွင့်အရေးကိုပဲမဆောင်ပဲနဲ့အရင်ကတည်းကအခွင့်အရေးကိုဖန်တီးယူတတ်တယ်အများကြီးပို့ပြီးတော့လေ့လာတဲ့စိတ်ဝင်စားတဲ့ဆိုတော့ Alex ထင်တာတော့အခုဆိုရင်နောက်ထပ်မတူတဲ့ပုံစံတစ်ခုဖြစ်လာမှာပေါ့နော်ငယ်တုန်းကလေလူကငယ်သေးတယ်ဆိုတော့စိတ်ရှိမသိမသာနဲ့တော့ရှိတယ်ပေါ့နော်အခုကျမှဟိုအရင်ကုံယုံပြီးတော့စူးစမ်းနေတော့လေငယ်တော့ပုံတွေပြန်တွေ့တော့တော့အုံးလို့ဟဲ့ကြရအောင်နော်နည်းနည်းပို့ပြီးစူးစမ်းခဲ့ကောင်းမယ်ဆိုတော့စိတ်တော့ဖြစ်တယ်ဒါပေမဲ့နောင်တရလာဆိုတော့နောင်တတော့မရဘူးပေါ့အခုလည်းစူးစမ်းလဲနေသေးရဆိုပြီးကုကုအားပေးရပေါ့နော်ဒီတော့ပုံစံပေါ့ကွာဒီလေးတွေ့ပြီးပို့ပြီးတော့ဘာလို့ကြောင်းကျနေလဲအရင်ကမတည်နေဘူးဒီမလို့လေဒီနေမလို့လေအဲတခုပေါ့အဲ့လက်ကျတော့တည်ငြိမ်လာတယ်ဆိုတော့တည်ငြိမ်လာရလားဟလားအရင်တော့မတည်ငြိမ်လားမတည်ဘူးမတည်ဘူးလားပြန်မေးကြည့်ပြအဲ့လိုကောင်းတဲ့ပြောင်းလဲမှုပဲကိုယ့်ကိုပြောရမယ်ထင်တယ်ဘောနော်အဓိကကျတော့လဲ list တယ်အချိန်တိုင်းတာတစ်ခုရောက်လာတော့လေဟိုကိုရဲ့ဂျူနီယာတွေတွေ့ရင်လည်းကိုနည်းနည်းပေါ့နော်ဟို respect ဖြစ်အောင်လို့ပြီးကလေးလေးတွေချင်းလည်းကိုကိုအဲ့လိုမျိုးပေါ့နော်ကိုအကြီးတယောက်လိုမျိုးနေရတဲ့ပုံစံလိုမျိုးဆိုတော့နည်းနည်းတည်ငြိမ်သွားဖြစ်ပါတော့အရင်ကတည်ငြိမ်ပါလေခုကတည်ငြိမ်ဘူးအတည်ငြိမ်ဘူးလေဆိုကဲပါရှင် Alex ကိုချစ်ပြီးတော့ပေါ့နော် Alex interview လေးတွေတေချာလေး like ကြည့်ရှုပေးတဲ့ပရိသတ်အယောက်စီတိုင်းလေးပေါ့နော်ဒီ media ကုကုမမတွေအားလုံးကျေးဇူးတင်ပါတယ်လို့ဟုတ် Alex ကိုလည်းချစ်ပြီးတော့ဝေဖန်အားပေးပါအောင်ရှင် Alex ဒီထက်မကလည်းအများကြီးကြိုးစားနေပါတယ်ရှင်ကျေးဇူးပါ